အမေ एलसीएन မှာじゃあ MC ဆိုတဲ့သဘောသဘာဝဟာ move the crowd master of the ceremony ပရိသတ်ကိုဆွဲခေါ်နိုင်တဲ့လူတစ်ယောက်ဖြစ်ရတယ်သူရဲ့ပထမအုံဆုံးပတ်သက်ကထွက်လာတဲ့စကလုံးကနေပြီးနောက်ဆုံး80တော်လောက်ကောင်80တော်လောက်ကောင်80တော်လောက်ကောင်76ပါးတော်လောက်ကောင်72ပါးတော်လောက်ကောင်ထွက်သွားတဲ့စကလုံးနောက်ဆုံးအထိကပရိသတ်ကိုယဉ်ွန်ထိပ်နေတဲ့စကလုံးဖြစ်ရတယ်အဲ့ဒါရော MC လို့ခေါ်တယ် तू ကတကယ်ဘိုးပြောင်းတယ်မင်္ဂလာဆောင်နေမှာဆိုရင်ဘိတ်စိတ်ဆရာနဲ့တို့တယ် မြမမင်္ဂလာဆောင်နေမှာသွားပွဲကိုထိန်းတာသူပွဲထိန်းတဲ့ဟာတာမှန်မဟုတ်ပဲလေသူကဘီးအနေနဲ့သူကဘီးထဲမှာတွားပြီးအဲ့လို free style တော့လကောင်းရေးထားပြီးသားကာယံတော့လကောင်းအဲ့ဒါလေသူပွဲထိန်းတာဖြစ်တယ်အဲ့တော့ကိုသူရေးဘုံရေးနီးကအရန်စကားပြောတယ်ပရိသတ်စိတ်စိုးအောင်ပရိသတ်စိတ်စိုးအောင်လုံးမလားအဲ့ပရိသတ်ကိုကြိုက်အောင်ရေးမလားနောက်တစ်ချိန်ထဲမှာပရိသတ်လည်းကြိုက်မယ်ကိုလေအရန်သဘောကြားအောင် အ अलावा တတိတညွတ်ထဲဒီခေါင်းဆယ်အောက်မှာလာပြီးစူးစီးပြီးတော့စီလုံးညီညွတ်ခြင်းနဲ့ချစ်ခြင်းမေတ္တာမျှပြီးတော့ပုံဥပမာကောင်းပေါ်ဆောင်နိုင်တဲ့ဟာကိုပုံဆောင်တာဖြစ်တယ်ဟုတ်ပြီမင်းရတော့လွန်ခဲ့တဲ့ဆယ်အဲဆယ်ရက်လောက်ကရေးထားတဲ့ rhyme ကတော့အဖေကိုမချိတော့အမေကိုမချိတော့ဘူးကြားအောင်မချိတော့ဘို့ဟုတ်တယ်ဒါပေမဲ့ तू now လာမဲ့လအတွယ်မှာသူရေးတဲ့ rhyme ကအဲ့ဒီရတဲ့တာရွေးအောင်မြင်တဲ့ဟာမျိုးဖြစ်ရမယ်ဒီကြိုးပန်းအောင် overcome လုပ်နိုင်တဲ့တာလွန်ပြီးတော့အောင်မြင်နိုင်ပြီးဒီအခုဖြစ်နေတဲ့ဟာဘလို့ဖြစ်စဉ်းမလဲဆိုတော့ solution ပေးနိုင်တဲ့ rhyme ဖြစ်ရမယ်အဲ့တော့လူတွေကကိုယ် rhyme ကိုသူတို့ကြိုက်တဲ့ရင်ခုန်သံအတွက်နားထောင်လာတာမဟုတ်ဘဲနဲ့သူ့ရဲ့ဘဝအတ္တတားကြီးတစ်ခုလုံးပြောင်းလဲစေတဲ့ rhyme မျိုးဖြစ်လာရဲအဲ့ဒီ rhyme ကဘယ်တော့မှမယူတော့